မလေးရှားဝန်ကြီးချုပ်အန်ဝါ Ibrahim ကမလေးရှားနိုင်ငံကိုလည်းပတ်ပြီးဆင်ရောက်ရှိလာတဲ့တရုတ်ကွန်မြူနတီပါတီ၊ဘူကော်မတီ၊နိုင်ငံရေးဘူရိုပွဲဝင်၊နိုင်ငံတိုင်းဝန်ကြီးဝန်ကြီးနဲ့ပြည်내မျိုးမှာဩဂတ်စ်လ17ရက်နေ့ကတွေ့ဆုံဆွေးနွေးခဲ့ပါတယ်။ဝန်ကြီးကတရုတ်နိုင်ငံနဲ့မလေးရှားနိုင်ငံဟာထိုးသစ္စာစီးပွားရေးဈေးပတ်ဖြစ်သလိုဖွံ့ဖြိုးဆဲနိုင်ငံတွေဖြစ်ကြတဲ့အတွက်ဖွံ့ဖြိုးတိုးတက်ရေးတွေပေါ်ခြင်းနှိစက်ပြီးတော့ကျင်းပတဲ့ဘုံအကျိုးစီးပွားတွေရှိကြကြောင်းရှုံးတဲ့ဘူလန်မှာနိုင်ငံအရေးသွင်းပြီးအတူလက်တွဲတည်ဆောက်မှုရလဒ်တွေများပြားကြောင်းအရှိတ်ကံယူတဲ့ယထာလန်နိုင်ငံဥယျာဉ်တစ်ခုတည်ဆောက်မှုတွေဟာစီးပွားရေးနဲ့လူမှုအတိုင်းဝန်းမှာကောင်းမွန်တဲ့အကျိုးသက်ရောက်မှုတွေရှိခဲ့တဲ့အတွက်လက်တွေပူးပေါင်းဆောင်ရွက်မှုအလားအလာကျင်းပကြောင်းမိမိတို့အနေနဲ့မလေးရှားနိုင်ငံနဲ့အတူအလုံးအလုံးကြီးပါတဲ့ဈေးကွက်အခွင့်အလမ်းတွေကိုမျှဝေသွားလို့ပြီးတော့ပူးပေါင်းဆောင်ရွက်မှုကဏ္ဍကျိုးချဲ့ပြီးအပြန်အလှန်အကျိုးဖြစ်လို့ရှိတဲ့ဘုံအကျိုးစီးပွားအတူကူမျိုးတွတ်တဲ့ရေးကိုအကောင့်ထဲပေါ်ဆောင်ရွက်သွားလို့ကြောင်းပြောကြားခဲ့ပါတယ်